ထုတ်စစ်တည်တံဆိုလို့ရှိရင်စပင်အရင်ထွက်လာเสียမှာဆိုပြီးတော့လာမိကြတယ်ပေါ့နော်ဒီမိခွန်းအရင်လွန်ခဲ့တဲ့နေ့တော့လည်းကိုအရန်သိချင်လို့လက်တွေဆိုးဖြစ်ခဲ့တယ်ပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မျှဝေပြီးချင်ပါတယ်မင်္ဂလာပါ orange color နဲ့ပတ်သက်ပြီးတော့မျှဝေပြီးဖြစ်ပါတယ်ဒီချုပ်စစ်တည်တံစပင်ဆေးဆိုးမယ်ဆိုလို့ရှိရင်အရင်ထွက်လာမထွက်လာဆိုတာကိုမသိခင်မှာဒီချုပ်ဆေးဟက်မှာပါတယ်ဆိုတာအရင်ဆုံးသိဖို့လိုပါတယ်ဒီချုပ်ဆေးရဆိုလို့ရှိရင် W ဘာလို့လဲခေါ်တယ် H2O2 လို့လဲခေါ်တယ် bar oxide လို့ခေါ်တယ်ပေါ့နော်သူထက်မှာဆိုလို့ရှိရင် hydrogen ရဲ့ oxygen ပါပါတယ်ဒီ oxygen ကဘယ်လိုလုပ်တာလဲဆိုလို့ရှိရင်ဒီစပင်ရဲ့ contact လွှာထဲမှာရှိတဲ့ဒီ neutron ဆိုတဲ့ဒီရောင်ခြည်ကိုသူကဆွဲထုတ်တဲ့အလုပ်ကိုလုပ်တယ်ပေါ့နော်ဒီ H2 ဆိုတဲ့ hydrogen ကြတော့ဒီကိုဆိုမဲ့ကာလာပြီးပေါ့နော်ဒီစပင်ရဲ့ contact အလွှာထဲကိုတွန်းပို့ပေးတဲ့အလုပ်သွင်းပေးတဲ့အလုပ်ကိုလုပ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျမတို့ကဒီချုပ်စတိတစပင်ဆေးဆိုးကြည့်ဖို့ဆိုလို့ရှိရင်အယောင်ထွက်လာလို့မေးရင်တော့မထွက်ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုဆိုးတဲ့အချိန်မှာဒီကာလာခရင်တောင်းမှမပါပဲဒီချုပ်စတိတဆိုတာအတွက်ကြောင့်မလို့အယောင်ကတော့မထွက်ဘူးဒါပေမဲ့သူ့ထက်မှာပါတဲ့ဒီ oxygen ကဒီစပင်ရဲ့ contact လွှာထဲမှာရှိတဲ့ဒီရောင်ခြည်တွေကိုဆွဲထုတ်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့တို့အညိုရောင်တန်းတဲ့အယောင်တော့ထွက်လာတာကိုတွေ့ရတယ်ပေါ့နော်ဒီချုပ်စစ်တည်တံဆိုတဲ့ဒီအခြေအနေကိုပေါ့နော်ဘယ်နေရာမှာအသုံးပြုလို့ရလဲဆိုလို့ရှိရင်ဒီအဲ့တဲ့ကhighlight ဖောက်တယ်ဆိုပါစို့ခါမှာဒီချွတ်ထားတဲ့ highlight ဖောက်ရဲ့အောက်ကကြံခဲ့တဲ့စပင်အမဲရောင်ကိုသူကအမဲမလို့ချင်ဘူးအယောင်နည်းနည်းလေးလို့ချင်တယ်အဲ့ခါမှာကျမတို့ကဆေးသွားဆိုးဖို့အတွက်ဒီ baby highlight တလေးလေးကိုလိုက်ပြီးတော့မကောက်နိုင်ဘူးပေါ့နော်ဒီလိုအခြေအနေမှာဒီချုပ်စစ်တည်တံဆိုခြင်းအဖြစ်ပေါ့နော်ဒီ highlight ဖောက်ထားတဲ့နေရာကလည်းအယောင်မဝင်ဘူးဒီအောက်ခံအမောင် level ကလည်းဒီအညိုရောင်နည်းနည်းလေးလိမ့်တဲ့ level တစ်ခုကိုရောက်ရမယ်ပေါ့နော်ဒီလိုအခြေအနေမျိုးမှာဆိုလို့ရှိရင်တော့ကိုယ်တိုင်နဲ့လက်တွေ့ဒီချုပ်ဆေးပေါ့နော်တည်တံဆိုးခဲ့ဘူးတယ်ပေါ့နော်ဒီအတွေ့အကြုံလေးကိုညှဝေပေးချင်ပါတယ်ချုပ်ဆေးတည်တံဆိုးမယ်ဆိုလို့ရှိရင်အယောင်ထွက်လာလို့နေတော့ကာလာပရင်တောင်းမပါတဲ့အတွက်ကြောင့်မလို့ဆိုးချင်တဲ့ကာလာအယောင်ကတော့မထွက်ဘူးဒါပေမဲ့သူ့ထက်မှာအောက်ဆီဂျင်ပါတဲ့အတွက်ကြောင့်မလို့စပင်ရဲ့ contact လွှာထဲမှာရှိတဲ့ရောင်ခြည်တွေကိုအနှဲငယ်ဆွဲထုတ်လိုက်တဲ့အတွက်ကြောင့်မလို့nako base ကာလာထက်တော့အယောင်နည်းနည်းလေးတက်လာတာကိုတွေ့ရတယ်လို့အခြေအနေမျိုးကို baby highlight တွေဖောက်ပြီးသားအခြေအနေမှာ highlight ချောင်းတွေကိုလည်းအယောင်မဝင်ချင်ဘူးအောက်ခံ level ကိုလည်းအယောင်နည်းနည်းလေးမတိမတာလေးလိုချင်တယ်ဆိုလို့ရှိရင်ဒီချုပ်စေးတည်တံဆိုတဲ့ process ကိုအသုံးပြုလို့ရပါတယ် Yes ဒီဗီဒီယိုလေးကမိတ်ဆွေအတွက်ဘ ഹു တုဒဖြစ်နေဆိုလို့ရှိရင် page ကို like follow လုပ်ပြီးတော့ဆောင်ကြည့်ပေးပါအခြားသိချင်တဲ့အကြောင်းအရာရှိတယ်ဆိုလို့ရှိရင် comment မှာရေးပေးပါပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် orange